အားလုံးပဲမင်္ဂလာပါခင်ဗျာညီမဒီဝီချွတ်ချွတ်ချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့နှုတ်ပညာရှင်စရင်းလေးကတော့ပရိသတ်ကြီးများအတွက်ဘုံနဲ့မယူကြသေးဘူးလားဆိုတဲ့မေးခွန်းကိုပြည့်ပြည့်တသားပြန်လည်းထုတ်ပြန်လိုက်တယ်ဆယ်လီနေဆန်းရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာပရိသ
ဒီကနေ့တရားစိတ်ပူရာလောက်ပဲရှိပါတယ်တဝင်းတို့ရာတွေတော့မရှိပါဘူးကျွန်တော်ជីវမှာမရိညမရိနဲ့စကားပြောရင်တော့အဲ့တပုံတွေကိုနေဆန့်ကိုတော့ပို့ကြတာအကုန်သူစီပင်ရောက်တယ်ကျွန်တော်တို့ကလင်းမြန်းမဖြစ်သေးပါဘူးလူသားချင်းချင်းချစ်ကြတဲ့အစ်မရှိပါသေးတယ်လို့ပြောပြလာတာပဲချစ်ပါတယ်နော်နေဆန့်နဲ့ဘုန်းလေးတော်တော်စင်ပြေတော့ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ